မင်းအောင်လိုင်းတို့ပေးစာတို့မင်းအောင်လိုင်းအပိုင်းတမတုံးကကျွန်တော်ပြောထားသလိုပဲအပိုင်းနဲ့ကြရင်တော့ခမည်းကိုသတိဆွဲကိုင်းပြီးပြောမှရတော့မယ်ဆိုတာမှတ်မိလားမှတ်မိတယ်ဆိုရင်ကျွန်တော်ပြောတာကိုသတိလေးဆွဲငြိမ်ငြိမ်လေးနေပြီးခေါင်းဖူဖူထားစဉ်းစားခေါင်းအေးအေးမထားနိုင်တာကခမည်းလိုမကောင်းမှုများစွာကျွလွန်ထားတဲ့လူတစ်ယောက်ရဲ့ခေါင်းကအေးအေးမထားနိုင်ဘူးဆိုတာကြိုသိလို့ကဲစကားပလင်ခန္ဓာတွေများပြီးလူရင်းမရောက်ပဲနေတော့မယ်ကျွန်တော်မေ့ချင်တာကခမည်းတော်စစ်ခေါင်းဆောင်တွေရဲ့ခေါင်းထဲမှာဒေါ်အောင်ဆန်းစုကြည်ခေါင်းဆောင်နဲ့ NLD အစိုးရကခမည်းတော်တမတော်ကြီးကိုမြောင်းတဲရောက်အောင်ကန့်ထုတ်နေတယ်မလူမုံထားစိတ်ချိနေတယ်လို့ထင်နေတာမဟုတ်လားအဲ့ဒီကိစ္စနဲ့ပတ်သက်ပြီးခမည်းနဲ့ခမည်းတပည့်များစစ်ဘိုလ်ချုပ်အုပ်စုကိုကျွန်တော်စကားလက်ဆောင်ပါလိုက်မယ်ခမည်းတပည့်တွေကိုတန်းစီပြီးသေရှာပြန်ချင်းပြလိုက်စမ်းပြခမည်းတော်အာနာယူစစ်ဘိုလ်တစုခေါင်းထဲမှာဆွဲနေတယ်လို့လက်အောင်ငယ်သားနလက်ပိန်းတုံးများကိုလည်းခမည်းတော်ထည့်ထားတဲ့ခြင်းကဘာလဲဆိုတော့ NLD အစိုးရကတမတော်ကြီးကိုမြောင်းတဲရောက်အောင်လုပ်နေတဲ့ဂျောင်းထိုးကျင်စိတ်ရှိနေတယ်လို့တဖက်ပိတ်စိတ်တက်မွေးမြူနေကြတယ်ဆိုတာခမည်းတော်ညင်းနိုင်မယ်မထင်ပါဘူးဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ်အချက်ကလေးတစ်ချက်ပဲဆွဲထုတ်ပြမယ်နော် NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်နေအကျယ်ချုပ်ကနေလွတ်လာတော့ခမည်းတော်တမတော်ကဘူချုပ်တယောက်ရဲ့သားကဒေါ်အောင်ဆန်းစုကြည်နဲ့တွားရောက်တွေ့ဆုံခွင့်ရခဲ့တယ်။အဲ့ဒီလိုတွားရောက်တွေ့ဆုံခွင့်ရတဲ့သူရဲ့ဖခင်ဘူချုပ်ကဒေါ်အောင်ဆန်းစုကြည်အတွက်စကားလက်ဆောင်လေးပါလိုက်တယ်။ဘာစကားလက်ဆောင်လဲဆိုတာခမည်းတော်အာနာယူစစ်ဘူချုပ်တစုတေချာနာထောင်ရင်ဘတ်ကြီးနဲ့ခန်းစားထဲထဲဝင်ဝင်တွေ့တော်ကြည့်ကြ။ဘူချုပ်ကဒေါ်အောင်ဆန်းစုကြည်အတွက်ပါလိုက်တဲ့စကားလက်ဆောင်ကဘာလဲဆိုတော့တမရော်ထိပ်ပိုင်းခေါင်းဆောင်တော်တော်များများကနိုင်ငံတကာနဲ့ပတ်သက်တဲ့အသိပညာအတတ်ပညာနည်းပါးနေချောင်းတမရော်ကိုဖွဲ့စည်းတိဆောက်ရမှာလေအရေးအတွက်များပြားရေးကိုသာအဓိကထားပြီးစုဆောင်းနေတဲ့အတွက်အရေးအတွက်သာများပြီးအရေးအချင်းမရှိတော့သောတမရော်ဖြစ်နေလို့နိုင်ငံတကာတမရော်တွေဘလို့ဖွဲ့စည်းတိဆောက်ထားတယ်ဆိုတာကိုတမရော်ထိပ်ပိုင်းခေါင်းဆောင်တွေသိရှိအောင်လို့နိုင်ငံတကာနဲ့ချိတ်ဆက်ပြီးတမရော်ခေါင်းဆောင်တွေကိုနိုင်ငံခြားသင်တန်းတွေစေလွတ်တယောက်သင်ကြားလေ့လာစေခြင်းတဲ့အတွက်နိုင်ငံတကာကိုချိတ်ဆက်ပြီးပြောပြဖို့စကားလက်ဆောင်ပါလိုက်တယ်။အဲ့ဒီအချိန်မှာဒေါ်အောင်ဆန်းစုကြည်ကစကားလက်ဆောင်ကိုတေချာနားထောင်သုံးသပ်ပြီးတော့သူ့ရဲ့ဘဝတစ်လျှောက်လုံးဒုက္ခအမျိုးမျိုးပေးခဲ့တဲ့စစ်တပ်ကိုစိတ်မနာတဲ့အပြင်တန်ရောစင်ကြီးစွာနဲ့ EU တန်မတ်ကြီးနဲ့ UK တန်မတ်ကြီးကိုပြောပြီးသူ့ရဲ့ဖေဖေတီထောင်ခဲ့တဲ့တက်မတော်ကိုအနာဂတ်မှာနိုင်ငံတကာတက်မတော်တွေနဲ့ရင်းမောင်းတန်းနိုင်ရေးအတွက်ရည်ရွယ်ကတက်မတော်ကအရာရှိကြီးနှစ်ဦးဖြစ်တဲ့ဘူချုပ်စိုးနိုင်ဦးနဲ့ဘူမူကြီးအောင်ကျော်ဦးတို့ကိုအင်္ဂလန်စစ်တပ်ကမှတက်ရောက်ပညာသင်ကြားလို့ရအောင်ဆောင်ရွက်ပေးခဲ့တယ်။ဒါပေမဲ့မင်းအောင်လိုင်းဆိုတဲ့ခမည်းတီတာကအင်္ဂလန်ကနေခမည်းတော်တမတော်ကအရာရှိတွေကိုလူလူလာလာခေါ်ယူပညာသင်ကြားစီတယ်လို့ထင်နေတာလား။ဒေါ်အောင်ဆန်းစုကြည်ကနောက်ွယ်ကနေချိတ်ဆက်ဆောင်ရွက်ပေးခဲ့တာ။မင်းအောင်လိုင်းခမည်းမသိရင်မှတ်ထား။အဲ့ဒီဖြစ်စဉ်က2012-2013လောက်ကဖြစ်ခဲ့တာနော်။NLD အစိုးရမဖြစ်သေးဘူးနော်ဒေါ်အောင်ဆန်းစုကြည်ရဲ့ရင်ထဲမှာခမည်းအသုံးချနေတဲ့တက်မတော်ကိုမုံတီးတဲ့စိတ်နာကြီးတဲ့စိတ်လုံးဝမရှိဘူးဆိုတာအဲ့ဒီကတည်းကသိတာထင်ရှားပေါ်လွင်လွန်းနေခမည်းကသာဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်လာရင်လာမင်းကိုဟောင်နေတဲ့ဟိုကောင်လိုပဲမနာလိုဝင်တူစိတ်တွေများနေတာနောက်တစ်ခုကခမည်းကိုယ်တိုင်ဘာလုပ်ခဲ့လဲဆိုတာခမည်းမှတ်မိလားမမှတ်မိရင်ကျွန်တော်ပြောပြမယ်အနောက်နိုင်ငံတချို့ကခမားကိုလူလူလာလာနဲ့အလေအပက်ခီးတွေဖိတ်ခေါ်လာအောင်ခမားဘာလို့တင်လဲဆိုပြီးခမားရဲ့တောက်တလွဲအကြံပေးတွေကိုမေးမြန်းတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့လက်တွဲပြီးအလုလုနေပါတယ်ဆိုတဲ့ပုံရိပ်တွေပြတင်တယ်လို့အကြံပေးတော့ခမားပဲတောက်ရှက်မရှိဒေါအောင်ဆန်းစုကြည်နေအိမ်မှာပြုတ်လုတဲ့အာစာနီနဲ့အခန္ဓာကိုအပြေးအလွာတက်ခဲ့တာမဟုတ်လားခမားကအကျိုးလိုလို့ဒေါအောင်ဆန်းစုကြည်ရဲ့လက်ကိုပြေးဆွဲတာနော်ဒေါအောင်ဆန်းစုကြည်ကခမားလက်ကိုပြန်ဆွဲခဲ့တာဘာအယောင်မှမပါဘူးနော်အဖြူတွေတက်တက်ပဲခမားကသာအဲ့ဒီပုံရိပ်ကိုအသုံးချမှုကြောင့်အနောက်နိုင်ငံတချို့ကလူလူလာလာဖိတ်ကြားခြင်းခံခဲ့ရတယ်မဟုတ်လားဓာရီထားပါတော့ကျွန်တော်ဆိုလိုချင်တာက NLD ရဲ့ဥက္ကဋ္ဌကြီးပြည်သူလူထုရဲ့အသေးနှလုံးကြီးဒေါ်အောင်ဆန်းစုကြည်ကသူမကိုပြည်သူတွေရှစ်တကဲ့သို့ခမားတို့တက်မတော်ကိုလည်းပြည်သူတွေချစ်လာအောင်သူမကနိုင်ငံတကာခေါင်းဆောင်တွေနဲ့ရင်ပေါင်တန်းနိုင်တယ်လို့ခမားတို့တက်မတော်ကိုလည်းနိုင်ငံတကာတက်မတော်ဒီနဲ့ရ
ရင်မောင်တန်းလို့ရအောင်ဆိုပြီး NND အစိုးရမဖြစ်ခင်ကတည်းကကြိုတင်ပြီးစေတနာထားပေးသလို NND အစိုးရဖြစ်တော်လဲစေတနာထားပေးနေတာတွေခမားနားမလည်ခဲ့ဘူးမမြင်ဘူးလားဒေါ်အောင်ဆန်းစုကြည်ရဲ့2015ကနေ2020အထိအုပ်ချုပ်သွားတဲ့ကာလမှာဘယ်နေရာဘယ်ဒေသပဲရောက်ရောက်ပြည်သူလူထုကဘလို့ပဲဂျောင်ပိတ်မိခွန်းနေမိမေးတမရော်ကိုမကောင်းပါဘူးလို့အရေးအမှုလေးတောင်ထဲ့ပြီးမဖြေခဲ့တဲ့သူမရဲ့သဘောထားကိုကြည်ပါအောင်ဗျာဒါကသူမရဲ့တမရော်အပေါ်ထားတဲ့စေတနာခမားလိုစစ်တက်ကိုအတုံးချဖို့ပဲတီးတဲ့တောက်ပုကနားလည်မယ်မထင်ပါဘူးအဲ့ဒီတော့ခမားလဲသတိဆွဲနားထောင်ရတာနည်းနည်းကြာနေပြီဆိုတော့ကျွန်တော်ပြောတဲ့စကားလေးကိုမြန်မြန်ပဲနှီးကုန်းချုပ်လိုက်မယ်ဒေါ်အောင်ဆန်းစုကြည်ကခမားတို့တမရော်ကိုရင်ထဲမှာအမြဲတမ်းရှိတယ်သူမရဲ့ရင်ထဲမှာရှိသလိုတခြား NND ပါတီဝင်အားလုံးနဲ့တမရော်ကိုမထောက်ခံသူပြည်သူတချို့ရဲ့ရင်ထဲကိုခမားရဲ့တမရော်ကြီးကိုအရောက်ပို့ပေးဖို့သူမမှာဆန္ဒရှိတဲ့အထိခမားတို့အပေါ်မေတ္တာထားခဲ့တယ်ဒီလိုမျိုးဖြူစင်လန်းဆန်းနေတဲ့မေတ္တာပန်းတပွင့်ကိုခမားကရရဆက်ဆက်မဟုတ်တဲ့အမှုတွေအကွက်စင်မဆိုင်နာတွေထက်တရားစွဲပြီးခုလိုရုပ်မာထားတာခမားဘလောက်ထိလုံနေပြီဆိုတာနှစ်ဖူးပေါ်ပဲလက်တင်တင်လက်ပေါ်ပဲနှစ်ဖူးတင်တင်ကြိုက်တယ်လို့တင်ပြီးစဉ်းစားကြည့်ခမားရဲ့တမရော်ကိုအဖက်ဖက်ကခေါင်းမွန်လာအောင်ဆက်လက်လှုပ်ဆောင်ပေးမဲ့ဒေါ်အောင်ဆန်းစုကြည်လိုခေါင်းဆောင်မျိုးနဲ့အမာကြီးမောင်လေးဘာညာလုပ်ပြီးကစားလိုက်မယ်ဆိုရင်ခမားရဲ့တမရော်ကြီးကခုလောက်ဆိုရင်လှုပ်သည်မအရာအလုံးပြည်သူကတခဲနဲ့ထောက်ခံနေပါအမှန်ပဲအခုတော့ပန်းကောင်းတပွင့်ကိုအချင်းချထားမတရားတဲ့လက်နဲ့ပြည်သူအများအပြားရဲ့ဇီဝိန်ကိုချွေထားတဲ့ခမားလိုမင်းဆိုးမင်းညစ်ကိုပြည်သူတရက်လုံးကဆန့်ကျင်တွန်းလှန်နေတာမဆန်းပါဘူးလေအဲ့ဒီတော့ခမားတို့အာနာယူစစ်ကောင်းဆောင်အသီးသီးကခဏခဏပြောနေတဲ့စကားလေးကျွန်တော်သတိရလို့ပြန်ပြောပြအောင်မယ်ဗါရက်တက်ကိုကောင်းအောင်လို့စစ်ကိုနိုင်အောင်တိုက်ပြည်သူချစ်အောင်နေတဲ့ကြီးလိုက်ရတာဖက်ဖက်မော်ရင်ဘတ်နောက်ကကြောပဲရမယ်မင်းအောင်လိုင်းရေတက်ကိုလဲကောင်းအောင်မလုပ်တဲ့စစ်တိုက်တော်လဲမနိုင်ပြည်သူကချစ်ဖို့ဆိုတာလဲဆူတောင်းလေနောက်ဆုံးတော့အစာအဆုံးပြန်ပြီးအနစ်ချုပ်ရရင်ခမားရဲ့တက်မရော်ကြီးကိုမြောင်းတဲရောက်အောင်ဂျောင်ထိုးနေတဲ့ပုံကိုယ်တွေဟာဒေါ်အောင်ဆန်းစုကြည်ခေါင်းဆောင်နဲ့ NND အစိုးရမဟုတ်ဘူးဗျာခမားရဲ့တက်မရော်ကိုမြောင်းတဲရောက်အောင်ပို့နေတာခမားပဲတက်မရော်ကိုဂျောက်ထဲရောက်အောင်တွန်းချနေတာခမားကိုယ်တိုင်ပဲဆိုတာအစာအဆုံးခေါင်းပူပူထားပြီးပြန်စင်စားပါအပိုင်းနှစ်အနေနဲ့ကတော့ဒီလောက်ပဲမင်းအောင်လိုင်းရေအပိုင်းသုံးကြရင်လဲဘသူကမဲခိုးတာလဲဘသူကအဂတိလဲဘာညာတရကတွေခမားကိုကျွန်တော်ထပ်ပြောပြမယ်လောလောဆယ်တော့သတိဆွဲနေရကနေတန်းဖြုတ်ပါအောင်မင်းအောင်လိုင်းရေအပိုင်းဆက်ခွဲပြီးထက်ရှင်းပြမယ်